မင်္ဂလာပါမြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့တော့တင်ဆက်ပေးခြင်းတဲ့တရင်ကောင်းစင်တွေကတော့ KNU နဲ့မြေတဲ့စစ်ကောင်စီရဲ့နိုင်ငံသားစစ်စေးကပြစီမံချက်ကိုခွင့်မပြုတော့ဆိုတဲ့သတင်းယနေ့နဲ့ပိုင်းကရန်ကုန်ကမာရွတ်မြို့နယ်ရဲစခန်းမှာပုံပေါက်ကွဲမှုဖြစ်ပွားကအရတားတိုက်ဆုံမှုများရှိခဲ့တယ်လို့မြို့ကန်တွေပြောတယ်ဆိုတဲ့သတင်းမြန်မာပြည်သူတွေညင်ညံ့ဖို့စစ်ကောင်စီအတီမှတ်ပြအိန္ဒိယတန်မှတ်စ်ကရှေရီကုန်းစည်တီမှာဆူတောင်းမှုပြုလုပ်ခဲ့တယ်လို့တန်ယုံပြောတယ်ဆိုတဲ့သတင်း လနဲ့မချရင်တေးရလိမ့်မယ်ဆိုတဲ့ရစိုင်းရဇသန်တက်တန်းကုန်ပြီးတော့မာရီယူပိုမျိုးကလူတွေကိုဘေးကင်းရာပြောင်းရွှေ့ရေးစင်းနေရဲ့ယူကရိန်းဂျိုးပန်းနေဆိုတဲ့သတင်းနေတိုးဖွဲ့ဝင်နိုင်ငံချုပ်ကယူကရိန်းမှာစစ်ပွဲဆက်လက်ဖြစ်ပွားစီလိုနေကြတယ်လို့တူရကီပြောတယ်ဆိုတဲ့သတင်းဆရာတွေပဲဖြစ်ပါရဲပထမဆုံးအနေနဲ့တင်ဆက်ပေးကျင်တဲ့တင်ဘုတ်ကတော့ KNU နဲ့မြေတဲ့စစ်ကောင်စီရဲ့နိုင်ငံသား CC ကပြစီမဲချက်ကိုခွင့်မပြုတော့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရဲ ရင်းမြစ်သားစီုံ KNU ဒူပလီယာခင်တမဟာ6နှစ်မြမှာစစ်ကောင်စီမှနိုင်ငံသားစီစေလုပ်ငန်းဆောင်ရွက်နေတဲ့ဘန်ကင်းစီမံချက်ကိုနေမြေတွင်ဆောင်ရွက်ခွင့်မပြုတော့ဘူးလို့တမဟာမှုဖြစ်သူပုံမူကျိုးစောစာမီစေဖို့ကအတိပေးစာထုတ်ပြန်လိုက်ပါတယ်။ပြည်သူလူထုများရဲ့တအုပ်ဝင်စီစဉ်လုံးကျုံမှုနဲ့ဆက်ဝတ်နေရေးအတွက်လုံခြုံစိတ်ချစွာနေထိုင်လောက်ကံ့နိုင်ရေးနိုင်ငံသားစီစီအေကဆောင်ရွက်တဲ့ဘန်ကင်းစီမံချက်လုပ်ငန်းကိုနေမြေတွင်ရည်ရွယ်ခွင့်ပြုခဲ့တာဖြစ်ပါရဲ။ထို့သောခွင့်ပြုခဲ့ပြီးနောက်စစ်တပ်က ဒေတာတွင်အင်အားတွ့ချက်လုံရှားလာကပြည်သူရဲ့အသက်အိုးအိမ်ပါထိခိုက်ပျက်စီးမှုဖြစ်ပေါ်လာတဲ့အတွက်၎င်းတို့ရဲ့လုပ်ငန်းစီမံချက်ခွင့်ပြုထားမှုကိုပြန်လည်ရုပ်သိမ်းကြောင်းအမတ်ချုပ်တမဟာမှုရဲ့အတိပေးစာမှာဖော်ပြထားပါတယ်။လွန်ကြုံရေးရဆိုဝင်ရတဲ့ခြေနေတွေကြောင်းလုပ်ငန်းအောင်တယ်ဖို့ရန်ဖြစ်နိုင်ခြေရှိတဲ့အတွက်စစ်ကောင်စီရဲ့နိုင်ငံသားမှတ်ပုံတင်ကပြလုပ်ငန်းဆောင်ရွက်မှုမှာပြည်သူများအကူအညီပေးဖို့အတိပေးထားတဲ့စာကိုပြန်လည်ရုပ်သိမ်းခြင်းဖြစ်တယ်လို့ဗိုလ်မှုချုပ်စောစာမီစေဖို့ကပြောဆိုထားပါတယ်။ ဒီကောင်စီရဲ့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနရဲ့ပန်ကင်းစီမံချက်ဖြင့်ကျိုင်းစိတ်ကြီးကြိုက်တုံနဲ့ဖရဲတပ်စုမျိုးရှိပြည်သူလူလူများကိုနိုင်ငံသားမှတ်ပုံတင်ကတ်ပြားထုတ်ပေးနိုင်ရန် KNU အမတ်ချုပ်တမဟာမှုပုံမှုကျိုးစောစမီးစီဖိုတန်ပြီးခဲ့တဲ့မတ်လကခွင့်ပြုချက်ရယူခဲ့တာလေဖြစ်ပါရဲယနေ့နေ့ပိုင်းကရန်ကုန်ကမာရွတ်မြို့နယ်ရဲ့ Yes ကမ်မှာဘုံပေါကွဲမှုဖြစ်ပွားကအရက်သားတိတ်ဆုံးမှုများရှိခဲ့တယ်လို့မြို့ကန်တွေပြောတဲ့ဆွဲတဲ့တင်ကိုတင်ဆက်ပေးကြပါမယ်။ ယနေ့နန္ဒပိုင်းချိန်ကကမာယူမြွနယ်ရှိမြို့မရက်စကံမှာဘုံပေါကွဲမှုဖြစ်ပွားခဲ့ပြီးနောက်ပြစ်ခတ်မှုတွေကြောင့်အရတားကျိုးတေသုံးမှုများရှိခဲ့တယ်လို့မြို့ကန်တွေရဲ့ပြောဆိုချက်တွေရသိရပါတယ်။အစိုးရဖြစ်စဉ်မှာယနေ့ဧပြီလ23ရက်နေ့နနက်5:00နာရီနဲ့နနက်8:00နာရီချိန်ဝင်းကျင်တို့မှာကမာယူမြွနယ်၆ရပ်ကွာနနက်တော်လန်နဲ့လက်တဲလန်တို့ရှိကမာယူမြွနယ်ရှိမြို့မရက်စကံမှာဘုံပေါကွဲမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်ဒီဘက်နဲ့အစောပိုင်းပဲပေါက်တာကနှစ်ချိန်ကမာယူရက်စကံမှာ၆လုံးလောက်ပေါက်သွားတာ ပောက်ကွဲမှုတွင်ပြစ်ခတ်မှုတွေကြောင့်အရက်သားနှုတ်ဦးတည်သွားတဲ့တည်သွားတဲ့တူတူကဒီရော့ကွက်ကပဲလို့ကမာရွတ်မြွနယ်နေပြည်တော်ကပြောပါရဲထို့သောပောက်ကွဲမှုဖြစ်စဉ်ဖြစ်ပွားခဲ့ပြီးတဲ့နောက်မှာစစ်ကောင်စီတပ်ဖွဲ့ဝင်များကပြစ်ခတ်မှုတွေရှိခဲ့တာကြောင့်လမ်းတော်လန်းလာလူငယ်တအူးနဲ့ဇီးတဲ့အမျိုးသားတူတို့ကြီထိပ်မှတင်ဆောင်ခဲ့တယ်လို့မြို့ကန်တွေကပြောဆိုနေကြပါရဲကမာရွတ်မြွမှရဲစခန်းပောက်ကွဲမှုဖြစ်စဉ်ဖြစ်ပွားခဲ့ပြီးနောက်လက်ရှိချိန်မှာစစ်ကောင်စီတပ်ဖွဲ့ဝင်များကမြို့နယ်တွင်တီစီ6စီးဖြင့်လှည့်လည်စစ်ဆေးမှုများပြုလုပ်လျက်ရှိတာလည်းဖြစ်ပါရဲ မြန်မာပြည်သူတွေညင်ကြဖို့စစ်ကောင်စီအတိမတ်ပြုအိန္ဒိယတမ်မတ်စ်ကရွှေတိဂုံစေတီမှာဆူတောင်းမှုပြုလုပ်ခဲ့တယ်လို့တန်ယုံပြောတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မြန်မာပြည်သူတွေညင်ကြစေဖို့စစ်ကောင်စီကအတိမတ်ပြုထားတဲ့မြန်မာနိုင်ငံဆိုင်ရာအိန္ဒိယနိုင်ငံတမ်မတ်စ်ကရွှေတိဂုံစေတီတော်မှာဆူတောင်းမှုပြုလုပ်ခဲ့တယ်လို့တန်ယုံကပြောကြားလိုက်ပါရစေ။မြန်မာနိုင်ငံဆိုင်ရာအိန္ဒိယနိုင်ငံတမ်မတ်စ် Mr. Vinay Kumari ရွှေတိဂုံစေတီတော်သူ့အရောက်ကဆွတ်ဆက်ခဲ့တယ်လို့အိန္ဒိယတန်ယုံကယနေ့ဧပြီလ27ရက်နေ့မှာသတင်းထုတ်ပြန်လိုက်တာဖြစ်ပါရစေ။ အိန္ဒိယနိုင်ငံတံတမန်မစ္စတာဗီနိတ်ကူမာတီရွှေဒဂုံဈေးတော်သို့တွားရောက်ဖူးမြော်စဉ်မြန်မာနိုင်ငံရှိပြည်သူများညီညွတ်ရေးပါဝင်ချမ်းသာကြည်ပွားကြပါစေကြောင်းဆုတောင်းပေးခဲ့တယ်လို့ဆိုပါရဲမစ္စတာဗီနိတ်ကူမာဟာမြန်မာနိုင်ငံဆိုင်ရာအိန္ဒိယနိုင်ငံတံတမတ်တည်ဖြစ်ခန့်ရံပြီးခဲ့တဲ့ဧပြီလ6ရက်နေ့ကစီကောင်စီဥက္ကဋ္ဌနဲ့တံတမတ်ခန့်လွာပေးအပ်ခဲ့ခြင်းဖြစ်တယ်လို့စီကောင်စီဘက်ကတင်ထုတ်ပြန်ထားပါရဲအဆိုပါတံတမတ်ခန့်လွာပေးအပ်ခဲ့ပြီးနောက်နှစ်ဖက်တွေ့ဆုံခဲ့ခြင်းကမြန်မာအိန္ဒိယတန်တမန်ဆက်ဆံရေးပါဝင် ချစ်ကြည်ရင်းနှီးမှုတိုးမြှင့်ဆောင်ရွက်ရင်းနဲ့နေဆက်တွေသာတည်ငြိမ်အခြေချရို့ကိုထဲ့သွင်းဆွေးနွေးခဲ့ကြတာလည်းဖြစ်ပါရဲ့ဆက်လက်ပြီးလနက်မချရင်တေးရလိုက်မယ်ဆိုတဲ့ရက်ချာရဲ့ဂျာဇ်တန်တတ်တန်းကုန်ပြီးနောက်မာရီယိုပို့မြုတ်ကလူတွေကိုဘေကင်းယာပြောင်းွှေ့ရေးဆွေးနွေးရန်ယူကရိန်းကျိုးပန်းတဲ့ဆွေးနွေးတဲ့အတင်ဆက်ပေးကြမှာတဲ့မာရီယိုပို့မြုတ်ကယူကရိန်းတပ်ဖွဲ့များလနက်မချရင်တေးချရလိမ့်မယ်ဆိုတဲ့ရက်ချာဂျာဇ်တန်ဧပြီလ20ရက်ကတတ်တန်းကုန်သွားပြီးနောက်အဆိုပါမြို့ရဲ့နောက်ဆုံးအတ္တခန့်စစ်ဖြစ်တဲ့ အမနီစစ်ယုံမှာစစ်သားချိုးပိမိနေခြင်းယူကရိန်းကစစ်သားများနဲ့အညတ်သားများဘေကင်ယာပြောင်းရွှေ့နိုင်ရင်မော်စကိုနဲ့ဆွံ့ရည်ရင်ချိုးပယ်နေပါရဲမဟာဗျူဟာရည်ပြပါတယ်အရှိတောင်ပိုင်းစစ်ကဲမျိုးကအညတ်သားဒါဇင်ပေါင်းအနေငယ်ဟာဘက်စကားများနဲ့ဘေလရီယာထွက်ခွာနိုင်ရတယ်လို့မြေပြင်တရင်တော်များကပြောပါရဲမာရီယိုပိုးမျိုးမှာမိမိတို့တိုက်ခိုက်ရေးတမမများအနေနဲ့နောက်ထပ်အချိန်ကြာကြီးခိုအောင်းနေနိုင်တော့မှာမဟုတ်ဘူးလို့ယူကရိန်းတပ်မတူးကဆိုပါရဲ အဆိုပါတမရိစစ်ယုံများမှာအရက်သားတောင်ခံလေခေါင်း၄ညောင်းယူကရိန်းတမရာဖိုလိုတီမာစီလန်စကီကပြောကြခဲ့ပါတဲ့ရရှာကလန်နေမချင်တီချလိမ့်မယ်လို့နောက်ဆုံးရသက်မှတ်ကဂျာဇန်ပေးခဲ့ပေမဲ့ယူကရိန်းတိုက်ခိုက်ရေးတမများကအဆိုပါစစ်ယုံများမှာခေါင်းကဆက်လက်တိုက်ပွဲဝင်ခဲ့ကြပါတဲ့အေပလာ20ရက်ကမိမိတို့မျှော်လင့်ထားတဲ့အရက်သားရေတွတ်ထားပုန်နေတဲ့အခြေတားဘေလုယားထွက်ခွာနိုင်ခဲ့တယ်လို့ယူကရိန်းရရှိများကပြောပါရတဲ့လက်ကျန်ရက်သားများဘေကင်ယာထွက်ခွာရေးစွန့်နေရရှာဘက်ကတီပြုချက်ရရှိတာနဲ့ ဒီနိုင်ညမိမီတို့အစ်တပြင်ထားတယ်တော့ယူကရိန်းရာရှိမြားကကြေကြခဲ့ပါတယ်1955ခုနှစ်နောက်ပိုင်းဥရောပနိုင်ငံတခုကိုအကြီးအမားဆုံးတိုက်ခိုက်မှုဖြစ်ဖေဖော်ဝါရီလ24ရက်ကယူကရိန်းကိုရရှာကစတင်တိုက်ခိုက်ပြီးနောက်ပိုင်းယူကရိန်းနိုင်ငံသားငါးသန်းကျော်ပြည်ပကိုထွက်ပြေးတွက်ခဲ့ကြရတာလည်းဖြစ်ပါတယ်နောက်ဆုံးသတင်းတပုတ်အနေနဲ့နေတိုးဖွဲ့ဝင်နိုင်ငံခြုံကယူကရိန်းမှာစစ်ပွဲဆက်လက်ဖြစ်ပွားနေလို့နေကြရလို့တူရကီပြောတဲ့ဆွဲသတင်းကိုတင်ဆက်ပြကြမှာတယ် ရုရှားအနှဲသွေးစီရေနေတိုးဖွဲ့ဝင်နိုင်ငံချုပ်ကယူကရိန်းမှာဖြစ်ပွားနေတဲ့စစ်ပွဲကိုဆက်လက်ဖြစ်ပွားစေရန်လိုရှိနေတယ်လို့တူရကီနိုင်ငံသားရေးဝန်ကြီးကပြောဆိုလိုက်ပါရတယ်။ CNN သတင်းဌာနနဲ့ပြုလုပ်ခဲ့တဲ့တွေ့ဆုံမေးမြန်းမှုတစ်ရက်တွင်ကာပူဇိုဂလူကအစ္စတန်ဘူမှာဆွေးနွေးမှုများပြုလုပ်ခဲ့ပြီးနောက်ယူကရိန်းစစ်ပွဲဟာအခုလောက်ချိန်ကြာနိုင်မယ်လို့တူရကီအနေနဲ့ထင်မှတ်ထားခဲ့ကြကြောင်းပြောကြားခဲ့ပါရတယ်။ဒါပေမဲ့နေတိုးဖွဲ့နိုင်ငံသားရေးဝန်ကြီးများစီဝေးပြီးနောက်နေတိုးဖွဲ့ဝင်နိုင်ငံတွေကြားမှာဒီစစ်ပွဲကို ဆက်ဖြစ်ပွားစေလို့နေကြရတဲ့ဆိုရဲ့တင်မကြတဲ့ခုရှိခဲ့ကြအောင်စစ်ပွဲဆက်ဖြစ်ပြီးရုရှားအားနဲ့တောပါစီဆိုရဲစံနာမျိုးရှိတယ်လို့ကာဘူးဆိုကလူကဆိုပါရဲနှစ်ဖက်စလုံးအသေးပြောင်းများပြီးစစ်ပွဲဆက်လက်ဖြစ်ပွားနေခြင်းပြည်သူဘောဆောင်တဲ့လေရက်တစ်ခုဖြစ်ရုရှားနဲ့ယူကရိန်းကိုယ်စားလှယ်များအစ္စတန်ဘူမြို့မှာမက်စလာ29ရဲကငញ្ញိုင်းဆွေးနွေးပွဲများကျင်းပခဲ့ကြပါရဲဆွေးနွေးမှုများတွင်ယူကရိန်းကိုယ်စားလှယ်များက၎င်းတို့နိုင်ငံဂျာနီယီအစိုးကိုဆွေးနွေးရန်အသင့်ရှိကြောင်းအချက်ပြခဲ့ပေမဲ့၎င်းတို့နိုင်ငံနှုံကျုံရေးအတွက် အမကံကြံကြများတောင်းဆိုခဲ့ကြပါရဲထိုတော်တွင်ရုရှားကဆွေးနွေးမှုများအတွက်ယုံကြည်မှုတိဆောက်ရေးယူကရိန်းမျိုးရော့ကီစီတို့ထိုစည်းစိမ်မှုများကိုယက်တံပြီးအစီပိုင်းကိုအာယုံဆိုင်နေပါရဲတူရကီမှာယူကရိန်းနဲ့ရုရှားကောင်းတော်များတွေ့ဆုံနိုင်ခြင်းနဲ့ပတ်သက်လို့ကာဗူဆိုဂလူကတူရကီတမရာအာတိုကန်ဟာရုရှားတမရာဖလာဒီမာပူတင်ယူကရိန်းတမရာဖိုလိုဒီမာဇီရန်စကီရိုနဲ့မပြတ်ဆက်တွေ့နေတယ်လို့ပြောကြားခဲ့ပါရဲယမန်နေ့ကမိမိအနေနဲ့ရုရှားနိုင်ငံသားရဲ့ဝင်ကြီးနဲ့ယူကရိန်းနိုင်ငံသားရဲ့ဝင်ကြီးတို့ဖြစ်ဆွေးနွေးခဲ့ပြီး လာမယ့်ရက်ပိုင်းတွေပူတင်ဗီလန်စကီရိုနဲ့မိမိတို့တမရကဆွေးနွေးရံစီစဉ်ထားတဲ့လကောင်ကပြောကြားခဲ့တာလေဖြစ်ပါရဲ။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနိဒာသတင်းများစူးစီးတင်ဆက်မှုစီစဉ်ကိုတနင်္လာနေ့မှတောက်ကြနေ့ထိညပိုင်း9:00ကိုအချိန်မှတင်ဆက်ပေးနေပါရဲ။ကျေးဇူးတင်ပါတယ်။